အားလုံးပဲမင်္ဂလာပါ Ghost Story War Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရရှင်ထောက်လွင့်တင်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့တင်မင်းတမန်တော်ချန်းဆိုတဲ့စင်ဝင်စားဝယ်ရာအပိုင်းတစ်ကိုထောက်လွင့်တင်ဆက်ပေးမှာဖြစ်ပါတယ် Subscribe နဲ့ခေါင်းလောင်းလေးနှိပ်သွားပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုရင်တော့ဆက်လိုက်ပါတော့မယ်ကျွန်မကတော့ခိုင်ပါရှင်ရှဲနဲ့ပေါင်များစွာကလေးကဘိုးကလေးမျိုးအောက်ပိုင်းဒေသတွေမှာနေထိုင်သူလူဦးရေကမများလာပဲနဲ့တတော်ကြီးတွေကသာနေရာယူထားကြတော့တာ1950ပြည့်နှစ်မတိုင်ခင်ကကိုလိုနီနယ်ကျဲတွေအုပ်စိုးစဉ်အချိန်ကာလဘိုးကလေးမျိုးအောက်ဖက်မဝေးလာတဲ့နေရာအထိတတော်ကြီးတွေကဖုံးအုပ်နေရာယူထားခဲ့ကြပြီးတော့တယ်ကျွန်ညိုကြီးလိုနေရာမျိုးမှာပင်တတော်ကြီးတွေကဖုံးအုပ်နေရာယူထားခဲ့ကြတာ1900ပြည့်နှစ်နောက်ပိုင်းကာလဘူကလေးမြို့ကိုမြို့လိုသတ်မှတ်ပြီးအစိုးရရုံဆိုင်ရာနေရာဖြစ်ခဲ့တော့လေအင်ဂျင်900ကျော်နဲ့လူဦးရေ3000ကျော်သာရှိခဲ့ကြောင်းမှတ်တမ်းတွေမှာတွေ့ရပါတယ်ဘူကလေးမြို့အောက်ပိုင်းဒေသတွေမှာရှဲနယ်ပေါင်းများစွာကလူနေထိုင်မှုတိတ်ပြီးတော့မရှိသေးပါသေးအရင်ကတောထဲမှာအနေများတဲ့ကရင်ရွာလေးလောက်သာရှိကြပြီးဗမာပေါင်းဝင်တခြားလူမျိုးအများအပြားအစဉ်အမြဲနေထိုင်မှုမရှိကြပါမိုးရသေးကုန်ပြီဆိုရင်တော့အထက်ပိုင်းရွာတွေမှာနေထိုင်ကြတဲ့ငါးပစုံဖမ်းဆီးတဲ့သူတွေကလေရီနဲ့အုပ်စုဖွဲ့ကဆင်းပြီးတော့ပစုံတွေကိုဖမ်းကြလေတော့တယ်။သူတို့ကလည်းပင်လယ်ဝါရောက်ထိတည်ဆင်းမြင်ပစုံတွေကိုဖမ်းဆီးကြတာမြင်ပစုံမှာမြင်ကပိလောက်တဲ့နေရာမှာအကြီးကအသုံးပြုတဲ့ပစုံတစ်မျိုးဖြစ်ပြီးရင်အထက်ပိုင်းဒေသမှာမြင်ထိုးဆင်းလာကြတဲ့လေတွေမှာအစင်းရီအတွက်က90ရာနဲ့100ခန်းသာများပြပြီး၎င်းတို့စုပေါင်းထားတဲ့အခါမှာတော့ရင်းမြေပေါ်မှာတည်ထားတဲ့ရွာတွေတစ်ဖွဲ့ဖြစ်နေကြတော့တယ်အဲ့ဒီချိန်ကကမ်းပေါ်မှာတည်ထားတဲ့ရွာတွေပဲအဲလောက်တောင်လူဦးရေမများလာပါသေး။မြင်ထိုးရန်ဆင်းလာတဲ့လေတွေကပင်လယ်ဝကိုရောက်တဲ့အထိဆင်းသွားကြကမြင်ပစုံထိုးကြပြီးမိုးကုံကစားတရင်ကျော်တစားမုံလာလောက်ခရေကအောက်ကိုဆင်းလာကြရာနောက်နဲ့ကစုံနေုံလာရောက်တော့မှပစ္စည်းတွေကိုတင်မိမိရဲ့ဒေသကိုပြန်ကြပြီးတနည်းကိုဆန္ဒလာရှိရာမိုးကလာလေးလာတာနာကြပြီးကြံရှလာကပင်လယ်ပိုင်းမှာသာနေထိုင်ကြလေတယ်။ကနေအေယာစတဲ့ရွာတွေရှိတဲ့နေရာတွေမှာရှဲနယ်ပေါင်းများစွာကမြင်ထိုးသမားတွေယာယီတဲထိုးပြီးတော့နေခဲ့ကြတဲ့နေရာတွေဖြစ်ကြတယ်။၎င်းတို့ကလေပေါ်မှာစာအုပ်စာခွက်ငါးပန်းကရိယာအစုံလေးတင်လာကြတဲ့ပြင်တာမယာတာသမီခွေးချက်စတာတွေပါတပါးတင်လာကြတဲ့အတွက်စခန်းချတဲ့အခါမှာယာယီတဲတွေထိုးပြီးတော့နေထိုင်ကြတယ်။အဲဒီခါရွာရန်ကြီးတပွဲဖြစ်နေတတ်တော့တယ်။စခန်းချတဲ့အခါမှာလည်းနေရာတိုင်းမှာချရတာမဟုတ်ပါသေး။တောက်ရရရှိနိုင်တဲ့နေရာနဲ့ကရုံအေယာမှာစတဲ့နေရာတွေကပင်လယ်ကမ်းခြေရေငန်အရက်တွေဖြစ်တော့လေတိတ်တော်နေရာမှာရှင်ရင်တူပါကအရေးကြိုးရနိုင်နေငါးဖက်ရပစုံထုရမှာအရမိများတဲ့နေရာတွေအဲလိုနေရာမျိုးတွေမှာရွေးပြီးတော့စခန်းချချခြင်းဖြစ်ပြီးတယ်အဲလိုကဲတော့ရေရနိုင်တဲ့နေရာတွေကိုလည်းသူတို့အနေနဲ့ထွေထွေထူးထူးရှာစရာမလိုပါဘူးသူတို့မရောက်ခင်ကလေးကနေသွားခဲ့ပူတဲ့လူတချို့ရှိခဲ့လျာ၎င်းတို့တူးဖော်ထားတဲ့ရွေတဲဟောင်းတွေစိုက်ပျိုးထားခဲ့တဲ့တပ်ပင်တွေကိုကြည့်ပြီးတော့နေရာထိုင်ခင်းတွေကိုခြားကရွာတီးချခြင်းဖြစ်ပြီးတယ်တကယ်1119ခုနှစ်ခရစ်နှစ်1958ခုနှစ်လောက်ကမွန်လူမျိုးတွေနေပြီးတော့ဖြစ်ခဲ့တဲ့ဟန်တာဘရီကိုဥအောင်ဇေယျကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတဲ့နောက်ပိုင်းမှာမြို့သားနေသားတွေကဘေးရန်နေရာလူကိယာကိုထွက်ပြေးတင်ဆောင်ကြရတော့တယ်ဒီတဲ့င်းကိုကြားတဲ့အခါမှာတော့ဒူလန်ချောင်းနဲ့မရဲ့နောက်အတွင်းမှာရှိနေတဲ့မြို့ရွာတည်ပြီးနေတဲ့မြို့သားကြီးပညာဇေယျကကျုံတော်မြို့ကြီးကိုမြင်လန်ဖျက်ဆီးခဲ့ပြီးတဲ့နောက်မှာတော့နောက်လိုက်နောက်သားတွေကိုပါခေါ်ဆောင်လောင်းလေကြီးတွေနဲ့အောက်ဘက်ကိုစုံစမ်းထွက်ပြေးကြတော့တယ်သူတို့ကဂုံညင်းနဲ့မြစ်ပြန်တိုင်းစုံစမ်းခဲ့ကြပြီးဘုကလေးမျိုးဖို့ကိုပေါင်းမဲ့ချိုးနေရာမှာဝင်ရောက်လာပြီးတော့မှအောက်ကိုစုံစမ်းခဲ့ကြပြီးမိမလာကျုံတဝိုက်မှာပုံအောင်နေထိုင်ခဲ့ကြတော့တယ်။မျိုးစားကြီးမရှိရတဲ့နောက်ပိုင်းမှာလည်းနောက်ပိုင်းနောက်လာတွေကတဲ့တော်ရဲ့နေရာတွေကိုရွှေ့ပြောင်းကအခြေချနေထိုင်ခဲ့ရကနေရွာရီစတဲ့ပေါ်ပေါက်လာခြင်းဖြစ်ပြီးတော့တယ်။ကပနန်ကတုံကနီအေယာအမပြင်တရေမယန်ချောင်းတောက်တာကုံအုံးမင်စုနေသူရင်ကုံတန်မြောက်တရားထော်စီထော်ပိုင်စတဲ့ရွာတွေမှာမွန်လူမျိုးတွေတည်ထောင်ခဲ့တဲ့နေရာဟောင်းတွေဖြစ်ကြပြီးအခုတိုင်ရွာကြီးတွေဖြစ်နေဆက်လက်တည်ရှိခဲ့ကြတော့တယ်။ရှေးခါကကရုံကနီရွာရှိနေတဲ့အနောက်ဘက်ကန်နဲ့ပြင်တရေရွာဟောင်းရှိတဲ့အရှိဘက်ကန်တို့မှာဖောင်ဝင်မြေကြီးတွေကခြားထားတာ။တိုးတော်လေအခုမြင်တွေ့နေရတဲ့အခြေအနေလောက်မကျေလွန်ဝလာသေးပါသေး။ရှိကြချိန်မှာတောင်တန်းတွေပေါ်နေတဲ့အတွက်အရှိဘက်ကန်နဲ့အနောက်ဘက်ကန်ကိုလဲရီနဲ့ကူတန်သွားလာခဲ့တဲ့အတွက်အဆိုရှိကြတယ်။နောက်တော့ပြင်းတရေမျိုးဟောင်းကြီးပြက်စီသွားခဲ့ပြီးပထမတည်ရှိခဲ့တဲ့နေရာကအခုအမချောင်းပေါက်ရှိရာတောင်ဘက်တောင်တန်းတစ်လျှောက်မှာဖြစ်ပြီးတယ်။ပြင်းတရေဆိုတဲ့ဇာကမှာမွန်ဘာသားနဲ့ဖြစ်နေပြီးပင်လယ်ကမ်းခြေတို့ရွှေပြောင်းတည်တော်ရွာဒီလိုအသေးပဲရတယ်။ပြင်းတရေမျိုးဟောင်းကြီးပြက်စီသွားရချိန်မှာဆူနာမီကဲ့သို့ပင်လယ်ပြင်မှကြွက်ထွက်လာတဲ့လှိုင်းလုံးကြီးတွေဖုံးပျက်စီသွားတဲ့အတွက်ကြောင့်တစမကြံပျက်စီသွားတယ်လို့အဆိုရှိပြီးတော့တယ်။
แต่ชาวเลวายโยกาเกิดตัวกายโยกาเรื่องวิญญาณในสัตว์ประโยชน์ที่จะเสียมือเรียนอะไรเข้ามาหรอจอร์เรมาชี้ใจมาเก่าสุวารีนานาบาวารีวิญญาณในสัตว์ใจตัวเจ้าที่ยังไม่จันทร์ที่จะเสียแก่ไอ้ลูกแทนจะไปเปลี่ยนสมุนไพรเลยชี้ใจไปเลย พลเวชีบาจีเชิดขากาลูตูนิทายมุมชีเดเป็นเลบายที่ตาริมาซาเทนิทายเกจาริตุริมายูซาจีเป็นยาสียาเนนั่งเล่นเอาปาสูตุริกามามาเมาบาจีเอริมาไทยเงาชิงเงาไปอุเชนจีสแลมเชปอนิเดมังเชเนจุนโยจีไม่มาจุนโอปอบาเคบิโรมอมยูซาจีเป็นยาสียาเนนั่งเล่นเอาปารีลายเอาในทายจาเจมาจูดิอาเชปิเด เอรีนาวไปอัตบะเอเยติตามาเนื้อทุตมาริลายอยู่ในทางใจมาจะเดียบเชปีเดอรีนาวไปอัตบะเอเยติตามาเนื้อทุตมาริกาน้าไปโมริกาลามาบีอัตบะกูเบียนจาราเบเนลีลงโมลงเดริกูซาลูบิโรในทางใจยากานีเป็นเลกเจเอเยติตามาชวาริปอบาวลาโรเรนาวไปเทเบสกันีปอบาวลาบีกระนั้นอียาอามาซาเรยวานิมางาพันลงงานในซีวานชาเรลงงานเชนจิริยาลาจาริคามาโรจะเพียบีเนซีกาจูดลาเจมเชปีลีโรเร เชื่อกันเป็นเรื่องยันเชื่อสายชนิดเดียบเดียมีห้องเย่เอาไปติดตามมาลูนิทานเจ้าไม่ใช่จ่าติดต่อเลยทางก็ยังอาศัยเดียนเอาไปกาลาริมาโรจีวาลีรีปอบังนารอเรย์เอริวาลีมาในทางจ่าตัวอันยาสุมาเกี่ยนลุมยูรีพิจารีอาชาเป้พังเวมีเอาไปมาชนิดเดียสัสสุสัสสันทอสีทอไปจงโยจีตัวไวมาในทางจ่าตัวอันยาสุมาเลยเกี่ยนลุมยูรีตามยาลีเดย์ แต่เราเห็นมุมมองริกาลายอยู่ในทางจ่าเรือสุดโต่งเลยเพียงที่จะต้องทิพย์มามาดูจ่าบ้าจีเป็นเลยเป็นเนี่ยนี่เดียร์ในยารีเป็นมาลาตาอันยาสุในทางจ่าเราไอ้ยังอ่ะเพียงที่มีห้องชีเกปุเรนียานีมาเวลาเรอมาอยู่ป่าวเวนเจนตัวไวมาตัวละกันอันเอาไปแก้ปมาชินีเดกระโดดเนี่ยยาจ้าเต้าตากงเอาเมนซูไม่ยันจ้าซาเรเช่าในไม้ที่ตาเรนีอตัวละแค่เคเรนียารีมาตาอันนี้ยาจ้าเร เราต้องเอรีเนียที่ตาเรโกเกี่ยนเนี่ยประมาณลุมิโอตะโซลายอยู่ในทางใจยากานี้แต่เพียบีเนี่ยลุมิโอสุริยอนอลาจาโรรังไอ้ยังอ่ะเพียเนี่ยมีห้องชีเกปุเรเนียตะไวเน่มาเวลาเนี่ยเอาไปที่ตาเรมาเส้นแต่เพียในทางตัวไม่ใช่จ้าตัวเลยเราไปยี่จียามเนี่ยดูอย่างชาวพุยใจเนี่ยในทางใจตุริชิลาบีทางก็ยังอาศัยเพียเนี่ยเราไปมาเช่าชีเกเนียริมาชวารีเราต้องเทมเวสกันทุกบ้านลายอยู่กันใจยากานี้สิการาโรเร เอาไปที่ตามาเช้าหนุ่ยเชื่อใจพี่ยาเช้าในมาอยู่อะไรสิลาบีอาชาเป้มาทอไปเช้าชินีบีเอริชามาจะรอกูเจริเทนเจเน่เลจิรีจงเกณฑ์ที่วันไหนท่านไหนเราเดทที่เจวันไหนด้วยจ้าเทมเวสักแค่จะคือลายเอาเพื่อนทายาชวาจิตเผยเพียงในปีนอร์เรอริเอาเพ่จะพิจารณาเนียมาโรทอสีเช้างานชินีนะเอริเช้าเจมาสุยเองจีมีอะไรกินยังลุมิโออันยาสุนีเดชวาจิตอยู่อะไรสิเดทอสีจางอสเวบิโรทอสีวันลุดาขวางจารา ท้องสีท้องชีเรนียาเนี่ยมันนิมวีเอาเพื่อมาสวยเนาะนี่อยากกงเช้างานชีนี่เลยเอริเช้าเนี่ยมาชีนี่เลยอยู่กูเลยนี่อยากกงอยู่ลูดาขวบจารอรังเอาที่ตาเรามาชีนี่เลยอยู่เรามาเช้าเนี่ยไม่รังเช้าเนี่ยไม่ปิดท่าใจยาแต่ทุเลเช้าเนี่ยไม่ไล่เช้าเนี่ยไม่ปิดท่าเลยชีเลยเช้าเนี่ยไม่เช้าเนี่ยไม่ดีมาจะคือได้ตาชีจารามยังลีเดนี่อยากกงอยู่มาสวยเนาะเอ็งจะงานจะจบแค่ชีนี่เลยอยู่จะเดียวเพียงนี้ไปเอริอยู่มานิมานุมีตาสูนิทาน
ဒီမှာကနှစ်ဆောင်၅နှစ်ရွယ်ခန့်ရှိနေပြီဖြစ်နေပြီမိမိကစစ်ချောင်းနေဝင်ကျင်ရွယ်လောက်တာရှိသေးတယ်။တတော်မိသားစုမှာပုဂ္ဂလိမျိုးဘက်ကနေပြောင်းရွှေ့လာကြတဲ့သူတွေဖြစ်တဲ့အတွက်တတော်နဲ့တူပြောင်းရွှေ့လာတဲ့မိတ်ဆွေတွေလည်းပါကြတယ်။ညာရကောင်ရမရှိနေတဲ့ဘက်မှာအတွင်းဘက်မှာကနေစုတတော်ကြီးတွေရှိတော်လေတေကုံတဲ့မြေမျိုးဖြစ်တာတကြောင်စားငယ်ရေဝင်တဲ့နေရာတွေဖြစ်တဲ့အတွ
Jari. Shalango ship ma tabido, the two arrow, so you does any than a senza in his arang. Nimanuaro, Ota ne, the nita ne shidi. She's a ma, Danny Dorigo, Sipio tabido, Gombama, open a gundi benigo, Sipio tarang. Oh no, gundi doridi, Danny Dori lips at Hosabi. Every talong and rigo, Nimano Malamaga, a dandela da gunny bizabi. Ubashe, the outeata, tanka loga lidori. Danitanga, Danigo, the dainta, Kobi Yaredra, Yashi de Danny Rigo. A balai sibiro. Danip ye toy dolagal, Puloga, Bugle Mugo, Lady Nedoya Biro Yalta Dara. Ondine, Gondi Riaro, a little de lo Cuso Dari. Gondi Rigo, a town lampiro, Susan Tabiro, a dom ya yavis Roma, Mugo, Doya Yalta Dalidi. Ondi Rio, a maya machinidi, Ondi away Dinrigo, Doya Yalta Dara.
စီရတော့မရပါသေးတရုတ်မှာရှိတဲ့အုံတိကျန်တဲ့တနေ့ကျန်မှရတဲ့ဝင်ငွေဟာစနေပါလို့ချိုးချိုးချန်ချန်စားတောင်းမယ်ဆိုပါကလောင်းရည်လို့ဆိုတော့လေမပူရှာပါသေးဒါကြောင့်ဒီမောင်ကခြံလို့တွေ့ကိုအရေးကြီးမှတာဝင်ရောက်လောက်ကင်လေးရှိနေပြီတခြားချိန်ဒီမှာဆိုရင်တော့ငွေပုံငွေရှန်ရစီရန်အတွက်တခြားလို့တွေ့ကိုလောက်ကင်ကြရတော့တရုတ်ရဲ့ဒေတာမှာတခြားဝင်ငွေရနိုင်တဲ့အလုံမှာများများတော့မရှိပါသေး တော်ရဲကိုဝင်အမဲလိုက်ပြီးတော့ရလာတဲ့ရောင်းချတဲ့အလုံးနဲ့ပင်လေကိုထွက်ငါးပစုံရှောက်ပြီးရဲ့အလုပ်သားဖြစ်ပြီးတယ်အမဲလိုက်လို့ရလာပြီဆိုရင်တော့မိမိရဲ့ရွာမှာရမကုန်ပါကထော်စီထော်ပိုင်ချောက်ဘက်ကိုတွားရောက်ပြီးတော့ရောင်းချမယ်ဆိုပါကအကုန်မြန်လေးတယ်တော်ဝက်ဂျေဒီရဲ့ဆက်စတဲ့တော်ရဲမှာဖန်စီရတဲ့တော်ဒရိတ်ဆန်တွေရဲ့အသားတွေကိုဟဲလီယာဖြစ်နေဝေယူသူများပြီးတယ် ငါးပစုံတွေရလာပြီဆိုရင်လေထော်စီရွာမှာရှိနေတဲ့ငါးပစုံတိုင်ခံဝေတဲ့သူတွေထံကိုတွားရောက်ပြီးတော့ရှောင်းချကြတော့တော့အောက်ရမှာတခြားဝင်ငွေရနိုင်တဲ့အလုပ်ကသုံးမျိုးပဲရှိရာချင်းဖြတ်တဲ့အလုပ်ကတော့နေမောင်ကစားလုပ်တယ်ပင်လေထွက်ပြီးတော့ငါးပစုံရှောက်ပြီးတဲ့အလုပ်နဲ့တော်ရဲကိုဝင်အမဲလိုက်တဲ့အလုပ်ကတော့သူကလုပ်လေတယ်သူတယောက်တည်းလုပ်တာတော့မဟုတ်ပါဘူးညရာကုံရွာမှာသူနဲ့တက်တွေ့ရတ
နေကြတာသူတို့တုံးရောက်မှာညီကိုမတော်စားကြတော့လေညီကိုရင်ကဲ့သို့ချက်ခင်ကြတဲ့သူပင်လေပြင်ကိုထွက်ပြီးတော့ငါဖမ်းလျင်တော့၎င်းတော်ရဲကိုဝင်အမဲလိုက်ရင်တော့၎င်းအတူတူပင်သွားကြတယ်ရောင်းချရတဲ့ငွေကိုလေအညီမြပင်ခွဲဝေယူကြတာအခုလေတော်ရဲကိုဝင်ပြီးတော့အမဲလိုက်ရာဝတ်တောင်းတော်ဝတ်တကောင်ရတဲ့အတွက်တပိတ်သာတွဲတွေတွဲပြီးရွာထဲမှာအရင်ရောက်ကြတယ်တော်ဝက်ကအကောင်ကြီးတဲ့အတွက်ရွာမှာရောင်းချုံနဲ့မကုံပါကြိဒါကြောင့်ငမဲရောင်ကိုထားခဲ့ပြီးတော့နေမောင်နဲ့စုံထီတို့နှစ်ယောက်ကလေတစင်းနဲ့ထောင်ပိုင်6800စီကိုတွားရောက်ပြီးတော့ရောင်းချကြတာထောင်ပိုင်6ထဲမှာထင်းပွဲစကန်ရှိတယ်ထင်းပွဲစားရည်နဲ့အလုတ်သမားတွေများစွာရှိတယ်တော်ဝက်မဆိုထားနဲ့စဖားတကောင်ရရင်တော့မှအဲ့ဒီပွဲစားတန်းကိုတွားပြီးတော့ရောင်းချမယ်ဆိုပါကကုံလေးတယ်တချို့လဲအစင်ပြေပါကငွေချက်ချင်းရတယ်အစင်မပြေဘူးဆိုရင်တော့အကျွေးမှတ်ခရတာပေါ့လေအချင်းချင်းသိနေကြတဲ့အတွက်အကျွေးချန်ထားခရတာလည်းမဆုံးပါကြည်ထော်ပိုင်ထဲခွဲမှာရောက်ချပြီးတော့နေမောင်ကတောဝက်သားတပိတ်သားနဲ့ကလီစာတရွေကိုတောင်းထဲမှာချန်ထားလိုက်တယ်အရိခာနောက်ကလှေခတ်နေရဲ့စောတီယာလှမ်းမိတယ်အပြတ်မှာထော်စီပါဝဲဦးမှာမလားနေမောင်ကခေါင်းညှိပြလိုက်တာသူတို့ညီမနှစ်ယောက်ကိုမင်းကဘသူ့သဘောကြတာလဲညာလေးတယ်ငါကြည့်ရတာတော့ညာလေးတင်ကမင်းကိုသဘောကျပုံမရပါဘူး။ညာလေးခင်ကတော့မင်းကိုသဘောကျပုံရတယ်လေ။ညာလေးခင်ကိုပို့ရင်ပို့လွယ်လိမ့်မယ်နော်။ညာလေးတင်ဆိုရင်တော့လွယ်မယ်မထင်ပါဘူး။သူကမာနာကြီးပုံရတယ်ကွာ။ငါကလွယ်တာမကြိုက်ဘူးလေ။ခက်ခဲတာမျိုးမှစူးစမ်းယူချင်တာကွာ။ရရင်တော့ကောင်းတာပေါ့ကွာ။မရရင်စိတ်ဆင်းရတာပဲအဖက်တင်နေမှာပေါ့။စောထီးရစေတနာနဲ့ပြောတော်လေ။နေမောင်ကတော့ထွေထူထူပြန်မပြောတော့ပါကြိ။ပြင်းတရေမျိုးဟောင်းရှိခဲ့ဘူးတဲ့နေရာရဲ့တောင်ဘက်ပင်လေပြင်ကိုမျက်နှာမူထားတဲ့အရှိတ်ကန်တရှောင်းမှာချောင်းကျဲကြီး၃ချောင်းရှိတယ်။ထိတ်ဆုံးမှာထော်ပိုင်းချောင်းရှိနေပြီးအလဲမှာထော်စီချောင်းရှိတာ။ဒါကြောင့်အဲ့ဒီနေရာကိုထော်စီထော်ပိုင်းဆိုပြီးတော့ပေါင်းခေါ်ကြတယ်။အောက်ဘက်မှာတော့နေမောင်တို့နေတဲ့ညရာကုံချောင်းကရှိနေတာ။ထော်ပိုင်းချောင်းအတွင်းမှာရှိနေတဲ့ထင်းပွဲတန်းကိုတောဘက်သာရောက်ပြီးတော့ပြန်လာတဲ့နေမောင်တို့နေမှာထော်စီချောင်းကိုရောက်တဲ့အခါချိုးဝင်သွားလိမ့်တော့တယ်။ထော်စီချောင်းမှာလည်းချောင်းကျဲတစ်ချောင်းသာဖြစ်ပြီးတယ်။ချောင်းရိုးတစ်ချောင်းမှာကင်ကြနေတဲ့လမှုပင်တွေရရှိနေတာလမှုပင်မှာဈာရီတွေမှာရွာမှာနေကြတဲ့သူတွေစိုက်ပျိုးထားတဲ့ဓနီတော်တွေလည်းရှိတယ်အပေါ်ဘက်မှာတော့မိုင်းညို့နေတဲ့ကွန်သေးပင်တွေနဲ့အုံတော်တွေကရှိကြတာအုံးပင်တွေမှာကနဆိုးပင်တွေနဲ့အပြိုင်မြင့်နေကြပြီဖြစ်ပြီးရရွာတီခဲ့တဲ့တက်တန်းကိုဖော်ပြနေတကယ်တို့ရှိပေတယ်ရွာတီထားတာကလည်းတခြားရွာတွေကဲ့သို့ပင်ချောင်းရိုးတစ်ချောင်းရွာလမ်းရှိသေးတဲ့ဘွယ်တည်ထားကြတာဖြစ်ပေတယ်အိမ်ကြီးပေါင်း60 90ခန့်ရှိနေပြီးရွာကြီးတရွာလို့ဆိုရမယ်ထော်စီရွာမှာနေထိုင်ကြတဲ့သူအများစုကတော့ကရင်လူမျိုးတွေဖြစ်ကြတာဗမာမော်နဲ့တခြားလူမျိုးတချို့လည်းရှိကြတယ်။အဲ့ဒီရွာမှာနေကြတဲ့သူတွေမှာတချို့အုံးကြံ၊ကွန်တီကြံ၊ဓနိကြံတွေကိုစိုက်ပျိုးပြီးစီးပွားရှာကြတာ။တချို့ကတစ်တော်လုံးနဲ့လောက်ကြတော့လကောင်။အမဲလိုက်ချင်းငါးပစုံရှာဖွေတဲ့လုပ်ငန်းတွေနဲ့တာအတမူဝန်ကြောင့်ပြူကြတယ်။ရွာကြီးတရွာဖြစ်တဲ့အတွက်ကုံစုံရောင်းတဲ့ဆိုင်၊အရရောင်းတဲ့ဆိုင်တွေရှိနေတာ။ငါးပစုံတစ်ဆင့်ဝယ်တဲ့ဒိုင်းတွေလည်းရှိနေတယ်။ဒါကြောင့်ထော်စီချောင်းမှာထင်းပွဲစကန်ရှိနေတဲ့ထော်ပိုင်ချောင်းကဲ့သို့ပင်လူဝင်ထွက်ကများနေတယ်။အဲ့ဒီချောင်းရှိတဲ့နေရာကဂရုံကဏီရှိနေတဲ့အနောက်ဘက်ကနေမျက်စောင်းတို့သာဖြစ်ပေးတယ်။ဂရုံကဏီမှာငါးပစုံဖန်တဲ့အလုပ်ကိုအဓိကထားပြီးတော့စီးပွားရှာတဲ့နေရာဖြစ်ပြီးရငါးဖန်ထွက်တဲ့ဆက်လေးပိုင်ရှင်၊စန်းနာပိုင်ရှင်၊ဂါပေါင်ပိုင်ရှင်တွေပြင်ငါးပစုံကောက်တဲ့ငါးရွေးတိုင်တွေလည်းရှိနေတယ်။ငါးရွေးတိုင်တွေကမနန်လင်းမေစရာနဲ့အနိပတ်ဝင်ချင်းမှရှိနေတဲ့လက်ခွဲတိုင်တွေကိုလှည့်လေကဝယ်ယူထားတဲ့ငါးပစုံတွေကိုလိုက်လံတည်ယူကြလေတဲ့
ထော်စီချောင်းထဲမှာရှိနေတဲ့ငါးရွက်ကိုလေမနက်တိုင်းရောက်လာပြီးဝယ်ထားတဲ့ငါးပစုံတွေကိုတန်းယူတာဒီလိုလိုက်လံတန်းယူပြီးတဲ့နောက်မှာတော့တက်တာကြီးတွေကိုထည့်ရေခဲရိုက်ပြီးနေဆင်ထွက်နေတဲ့တထပ်သင်းမောတွေနဲ့ဘူကလေးမျိုးကိုရအောင်ပို့ကြလိတော့တယ်ပုဂလိမျိုးကိုရောက်တဲ့အချိန်မှာတော့နေ့လယ်ပိုင်းနဲ့ညနေပိုင်းထွက်တဲ့ပုဂလိကနှစ်ထပ်တင်မောအေရရီတင်မောတွေနဲ့ရန်ကုန်ကိုတင်ဖို့ရာနောက်တနေ့မနက်ပိုင်းအချိန်မှာပဲရန်ကုန်မြို့ကိုရောက်လိမ့်ပြီးဒီလိုကဲတို့ချိတ်ဆက်ပြီးတော့တင်ဖို့ကြတဲ့အတွက်ကြောင့်ဒီကနေ့မနက်ပိုင်းတင်တဲ့ငါးပစုံတွေမှာနောက်တနေ့မနက်ပိုင်းအချိန်မှာမုံမလေးမင်ငယ်မိရန်အတွက်ဈေးကွက်ကိုရောက်နေပြီဖြစ်ပြီးတယ်အဲဒီလိုအယောင်ဝယ်အဆင်ပြေကြတဲ့အတွက်ငါးပစုံရှာဖွေခြင်းအလုံးနဲ့စေးပွားရှာရတဲ့သူတွေအဆင်ပြေကြတယ်ထော်စီချောင်းအတွင်းမှာရှိနေရာဦးစောလူတို့မိသားစုနေထိုင်ကြတယ်သူတို့မိသားစုက၅ယောက်ရှိကြတာ။ဦးဆောင်လူကဗမာလူမျိုးဖြစ်နေပြီးဒေါ်မီဖုံးကကရင်လူမျိုးဖြစ်ပြီးတယ်။နှစ်ဦးစလုံးကအသက်50ကျော်အရွယ်ခန့်သာရှိကြသေးတယ်။သားသမီး၃ယောက်ရှိတာ။ညာလေးတင်က25နှစ်အရွယ်ခန့်ရှိနေပြီးညာလေးခင်က23နှစ်အရွယ်ရှိတယ်။အငယ်ဆုံးကယောက်ျားလေးဖြစ်တယ်။ဖိုးစောလို့နာမည်ပေးထားတာ။ကျေးလက်တော်ရရီမှာအမျိုးသမီးတွေအရွယ်ရောက်လာပါကအိမ်အောင်ကြမှုစောလေးရှိကြတော့တယ်။ညာလေးတင်နဲ့ညာလေးခင်တို့ညီမနှစ်ယောက်ကတော့အသက်20ကျော်သေးတယောက်အပြိုဘွားနဲ့ပဲနေထိုင်ကြတယ်။တို့တော့နေရောင်စလုံးကအကြီးတန်းသူတွေမဟုတ်ကြဘဲနဲ့ရုပ်ရည်ချောမော်ပြီးကိုလုံးကိုယ်တည်းလည်းလှပါကြတယ်။ရုပ်ချင်းနေငယ်စင်တူတော့လေစိတ်ချင်းကတော့တိတ်ပြီးတော့မတူကြပါသေး။ညာလေးခင်ကအသက်ငယ်တော့လေရိုးသားအေးစေတယ်။ညာလေးတင်ကတော့ရုပ်ရည်လာသလိုမာနာလေးရှိတယ်။တို့တော့လေ၎င်းတို့ညီမနှစ်ယောက်ကချောမော်လှပါကြတဲ့အတွက်ပူပန်ကြတဲ့သူတွေတော့ရှိကြတယ်။ရွာကကာလာသားတွေပြင်တခြားရွာမှာကာလာသားတွေတောင်မှတကူတကလာရောက်ပြီးတော့ပူပန်ကြတာ။ကရုံဘက်မှငွေကြေးပြေဆောင်တဲ့သူတွေပြင်ထော်ပိုင်ချောင်းမှာဖွင့်လိုက်ထားတဲ့ထင်းမွေးစက္ကန့်မှပွဲစားတချို့လည်းပါနေတယ်။ညာလေးတင်တို့ကတော့ဘသူပဲလာလာကောင်းမွန်စွာပဲအိတ်ခံပေးတယ်။ညာလေးခင်ကတော့အေးအေးသာနေလေးရှိပေးတယ်။ညာလေးတင်တို့မိသားစုကငွေကြေးပြေဆောင်တဲ့သူတွေမဟုတ်ကြစေကမူအသေးအတင်တော့ချောင်းနေမှုရှိကြတယ်။အုံးကြံတနေ့ကြံတွေရှိနေတဲ့ပြင်ဦးစောလူကမုတ်ဆိုးတယောက်ဖြစ်တဲ့အတွက်ကြောင့်မကြကနာအမဲလိုက်ထွက်လေးရှိတယ်။၎င်းမှာအမဲလိုက်ခွေးနှစ်ကောင်ရှိပြီးတော့အားကိုရရတယ်။တော့သွားပြီဆိုရင်အဲ့ဒီခွေးနှစ်ကောင်နဲ့တူတားဖြစ်သူဖိုးစောဝါအဖို့ခေါ်သွားလိမ့်ရှိပြီဖိုးစောမလိုက်နိုင်မှုဆိုရင်တော့ညာလေးတင်တော်၎င်းညာလေးခင်တော်၎င်းတရားရောက်ကတော့ဖခင်ဖြစ်သူနဲ့အဖို့လိုက်ပေးလိမ့်ရှိကြတယ်သူတို့ညီမနှစ်ယောက်မှာတော်မမွေတော်မကြည်ပြင်းကြရတဲ့သူတွေဖြစ်တဲ့အတွက်တော်တလေးကိုသိတယ်အဲ့ဒီတိုင်းတောင်တဘာဝအကြောင်းတွေကိုလည်းနားလေတယ်အဲ့ဒီအထူးဆန်းတော့မဟုတ်ကြပါသေးဒီကနေ့မှာဦးစောလူမရှိတဲ့အတွက်ကြောင့်တော့ကိုမသွားကြပါသေးဦးစောလူက၎င်းတို့ပိုင်ဆိုင်နဲ့အုံတိချံကိုသွားနေတယ်။ဒေါ်စောဖို့ကညာလေးခင်တို့အိမ်ကအလုပ်တွေကိုလုပ်နေကြတော့လေထုံးစံတိုင်းအိမ်ကိုဧည့်သည်တယောက်ရောက်နေတဲ့အတွက်ညာလေးတင်ကအိမ်ခံပေးနေရတာ။တကူတကရောက်လာသူကတော့ထော်ပိုင်ထင်းမွေးစက္ကန့်မှပွဲရုံထောင်ထားတဲ့တင်မောင်ထုံးဆိုသူဖြစ်ပေးတယ်။တင်မောင်ထုံးကအသက်35နှစ်ခန့်ရှိနေပြီးအသားမင်းမင်းနဲ့ပါးစပ်ထင်းမှာကိုမပြတ်ဝါနေတဲ့သူသားဖြစ်ပေးတယ်။၎င်းကဘုကလေးမျိုးမှာနေထိုင်သူဖြစ်နေပြီးထောင်ပိုင်ချောင်းမှာပွဲရုံလုပ်ငန်းနဲ့လာရောက်လုပ်ကိုင်နေသူဖြစ်ပေးတယ်။ညာလေးတင်ကိုပူပန်းနေသူတွေထဲမှာတင်မောင်ထွန်းလဲပါဝင်ဖြစ်ပြီးအခုတလုံးရန်ကုန်ကကုန်တယ်တွေရောက်နေလို့ဒီရွာဘက်တောင်မရောက်ဖြစ်ပါဘူးဒါပေမဲ့လူအတာမရောက်ပေမဲ့စိတ်ကတော့အမြဲကိုရောက်ပါတယ်ညာလေးတင်ကတော့ပြုံးတာပြုံးပြတယ်ဟိုတလုံးကမြို့ကိုခဏပြန်သွားရသေးတယ်လေပထမနေ့ရဲ့အိမ်ကိုရောက်ပြီးတော့ကန္နာလန်ဘက်မှာတိုက်တလုံးဝင်လိုက်သေးတယ်ပွဲရုံလုပ်ငန်းလုပ်နေတာဆိုတော့ကန္နာဘက်နဲ့နေမှဖြစ်ပါလေမင်းဘုကလေးမျိုးရောက်ဖူးတယ်မလားကြာပါပြီတစ်ခေါက်တော့ရောက်ဖူးပါတယ်မမှန်မိတော့ပါဘူးကျောင်းမနေရနဲ့မြို့မနေရတော့ဘယ်သူပါမလဲမြို့မှာဝေချနာဝေလို့ရတယ်စားချင်တာစားလို့ရတယ်ရန်ကုန်သွားချင်တယ်ဆိုရင်တညကြီးပဲကြတာငါတို့မြို့ကနှစ်ထပ်တင်းမောင်ရီထွက်တယ်လေနေရန်ကုန်ရောက်ဖို့တလားဟဲ့ပျော်စရာတိတ်ကိုကောင်းနေရွှေကုံဖျားလဲဖူးလို့ရတယ်တရိတ်ဆန်မျိုးစုံတွေကိုမြင်ရတယ်တရိတ်ဆန်ရုံလည်းရှိတယ်နောက်ပြီးတော့မော်တော်ကားတွေမြေထားတွေလည်းစီးလို့ရသေးရဲ့လေနေတစ်ခေါက်လောက်လိုက်ခဲ့ပါလားကျမအဖေမေမပါဘဲနဲ့ဘယ်ဟုံးမှမသွားဘူးလေနေလိုက်မယ်ဆိုရင်သူတို့ကခေါ်သွားပေးမှာပေါ့တထက်နေမြို့မှာဝင်မနေကြမူလားညာလေးတင်ကခေါင်းခါပြလိုက်တယ်ညာလေးတင်ကထွေထွေထူထူဘာမှပြန်ပြောတော့ပင်နဲ့ခေါင်းခါပြတဲ့အတွက်ဘလို့စကားဆက်ပြောမှမသိတဲ့အတွက်ကြောင့်အကြံရခတ်သွားလိတော့တယ်တို့တော့လေအနားမှာဘသူမှမရှိတဲ့အတွက်ပြောလို့တဲ့အဓိကစကားတွေကိုအရေးစွန်ပြီးတော့ဆက်ပြောလိုက်တယ်ငါဒီလိုလာနေရအကြောင်းကြောင့်မဟုတ်ပါဘူးလေမြို့သဘောကြလို့လာနေရပါနေရတာလက်ခံပေးမယ်ဆိုရင်တော့တောင်းရလက်ထပ်ပြီးမြို့မှာကြာကြာနာနာထားပါမယ်ကျမရှင်ကြောင့်ဘာမှတည်တည်ရမှာမဟုတ်တာဒီကိစ္စမျိုးတွေကတယောက်ကြောင့်တယောက်ဒီမှစဉ်းစားကြတာမျိုးပဲလေမဟုတ်ဘူးလားဟုတ်တာဟုတ်ပါတယ်ငါသဘောဆန္ဒဘယ်လိုရှိတယ်ဆိုတာနင်သိအောင်လို့အရင်ပြောပြထားတာပါဒါလို့ပြောဆိုနေကြစင်မှာနေမောင်တို့ကလှေကတရားစိတ်ကိုရောက်လာပြီးလှေကျုံးချေပြီးတော့နေမောင်ကတောဘတာတွေနှစ်တွဲကိုဆွဲလာပြီးတရားပေါ်ကိုတက်လာတာ
นิมังจะลาโรมยาลีเจงามีนอเลยเจมังท่านเอกสกับพี่นี่ด้วยจ้าเนียมาตาจะเฉลี่ยจีไรดีนิมังอะไรจะรู้เนี่ยก็มีเนี่ยด้วยเอรินยามาตาเราไปเนี่ยยาลีเขเน่จอมีพ่อเราทำไมเห็นฉันนี่เรียนยากูตัวชูลาเร่จ้าวตาตัวเอาไปไรดีจอมีพ่อเรานิมังเนี่ยเขเม่เนี่ยดูพี่เด็ดด้วยนิมังยี่อะคือหลงเห็นซาลาบูบีอะเจสุดจะมาเนาะ จะรู้เลยแต่ว่าเวเนียเปลี่ยนเนี่ยว่าตาเดริโกเข้าที่ยันด้วยน้าพักก็อยู่ด้วยยังเล็กเองอ่ะเหรอเงี้ยดีเท่าไหนจังเหรอแล้วซาตาไลบีนิมังด้วยแล้วพี่ยูเนี่ยประกันจะลงเงินยูลาไปรอชาไปเลยอะกูไปดูป้าดีเลยซอที่ป่าเองอะกูลาไปอยากว่าตายฉับไปรอทำไมเจ๊ไม่เลยทำไมซาไปมาเปลี่ยนบ่มาซาเราเบาเงี้ยเล็กเองแต่ซาเอเดเลชินีรออาณาจักรฉันนี่บ้าไหมมาซาเราเบาอะมาสิลายเอเดริดาเช้านี่ไม่สวยเนาะทำไมน้องซามาโมบุลี แต่ว่าชาวบ้านไม่ได้รับในชาไปเอาซะนิมังอ่ะยังไรไปรอเนี่ยสิ่งมันลาวลาจะมาอายุไม่ใช่เบาถ้าเธอพยายามอยู่เลยอากูรู้อยู่เป็นลาไปรอไม่ไล่ไม่รู้เลยที่เป็นมาไม่ไล่รู้ตีมีอะไรเดี๋ยวนี้ลาเกลี่อุลัยไหลงารู้พอไล่ไปมาบ่อากูรู้อยู่ไหลจะมาบาไล่เขมีนิมังอ่ะเขาเงียบยังไรไปยังเล็กเองก็นอกจากจะรักสิ่งกับยังเซนลาไปเด็กก็มีน้องยังเล็กเองก็เล่นไม่ได้นิมังนิมยังน้องไม่รู้ละอีบยังน้องไหม นิมังอ่ะจะใช้ลิมาเล่มจีโรเบนี่ลิเซชิอาโกเซนวาบีนี่ลิเตงเซเทมาโรมาเดมจ้าเนี่ยบางเวมจ้าตลบเชกาเจงเฮโรรังน่าดอมนี่ลิเตงอ่ะใช่ป่ะเล่าป่ะเนี่ยสกัดเปลี่ยนมาเปลี่ยวมีโรเมใช่มีนี่เดียร์ด้วยจะมองช่วงไหนเปลี่ยนนาลิโรเลยที่ข้ามานิมังพี่ตัวเนี่ยนี่เอาเชมิยาบีซาสวะนิมังบาริลาปูบีตัวอะไรเจ้าว่าตาลาปูบีตัวอะไรเนี่ยบาริเปลี่ยวตัวตีเลยแต่ถ้าเราไม่เปลี่ยวเบาอ่ะพี่อาจจะเข้านิมังรู้อย
ာတယ်လားမသိပါဘူးနော်ဒါတော့ဖယ်သေးပါမလဲအမရောဟိုလူချင်းနဲ့အဆင်ပြေနေပြီလားငါနဲ့ပါဖြစ်လို့အဆင်ပြေရမှာလေကိုယ်ရင်လာနေတော့ဧကန်စကားပြောနေရတာပဲလေဒါပဲရှိတာမသိပါဘူးအမမြို့ဝလူတွေမှာအထင်ကြီးသလားလို့မေးကြည့်ရတာပေါ့ညာလေးတင်ကမျက်စောင်းတစ်ချက်ထိုးလိုက်ပြီးတော့ငါတော့ကိုနဲ့အကြောင်းမသိရတဲ့သူတွေမယူဝင်ပါဘူးတကယ်လို့အိမ်အောင်ပြုမယ်ဆိုရင်လေကိုအကြောင်းသူ့အကြောင်းသိရတဲ့သူမျိုးပဲရွေးချယ်ရမှာပဲလေနေကနေမအောင်သဘောကျနေရမလားညာလေးခင်ကထွေထွေထူထူဘာမှပြန်မပြောတော့ပါကြည်အမေကပြောနေတယ်ဘာပြောတာလဲနေ့စီလာပြီးတော့လူပြိုလဲတဲ့သူတွေရဲ့စကလုံးတွေနဲ့ဒါစုပုံထားလို့ရမယ်ဆိုရင်ပုံတလုံးပြည့်နေလောက်ပြီးတယ်လေစကလုံးတွေကထမင်းချစားလို့မရဘူးစကားမပြောတဲ့သူစီကဝတ်သားနဲ့တွဲရလို့ဒါဒီနေ့ဟင်းစားရတာလို့ပြောနေတယ်ညာလေးခင်ကဘလို့တော့ရွေချံမျိုးနဲ့ပြောလိုက်မှမသိတော့လေညာလေးတင်ရင်နေမှာတော့မတင်မကြဖြစ်သွားလိမ့်တော့တယ်အဲ့လိုပြောနေစမှာပဲဦးစောလူနဲ့ဖိုးစောတို့နှစ်ယောက်အုံကြံဘက်ကနေပြန်လာကြတာဝတ်သားဟင်းနဲ့ရပါလားရောက်နေသူလားလို့လားမဟုတ်ပါဘူးမိမောင်လာပို့ပေးထွက်တာဖြစ်ရဲ့ချက်ချက်ပြန်သွားသလားဝတ်သားတွေပို့ပြီးတော့ပြန်သွားကြတာပဲလေအဖေလာမယ်ဆိုရဲကြောင်းတော့ပြောလိုက်ပါတယ်လာရင်တို့ကဖော်လိုက်ပေးမယ်လို့ပြောထားတယ်ကောင်းတာပေါ့မိမောင်ကတောင်းလိုက်တာကြံကြံနေလေအလုံးအားရရမှသွားအမေအဖေသွားရင်ကျမပါလိုက်ခင်မယ်နော်ညာလေးခင်ကသဘောယူနဲ့ပြောလိုက်တော့လေဦးစောလူကဘယ်လိုသဘောပေါက်သွားလဲမသိပါကြည်ညနာလွှဲသွားပြီးတော့လိုက်ချန်လေလိုက်လာခဲ့ပေါ့ဒါလိုပြောကအိမ်ထဲကိုပြန်ဝင်သွားလိတော့တယ်တရင်ကြောင်လာကောင်ပြီးရဲ့နောက်မှာတော့မုတ်တုံလေးကစုပ်ခွာသွားလိတယ်မုန်းနေသွားလိပြီးတောင်ဘက်မှာတိုက်နေတဲ့လေရက်တန်းသွားပြီးတော့မြောက်ပြန်လေးကတိုက်လာတာမြောက်ပြန်လေးကနှဲမုံနှင်းဆက်တွေပါတပါးတဲ့တည်ဆောင်လာတဲ့အတွက်ချိုင်းရီစာကပြူလာပြီးအဲ့ဒီချိန်မျိုးကိုမိုးကောင်စောင်းဝင်ကလာလို့ပြောကြတယ်အရိယာတရားပြီဆိုရင်တော့ပင်လေကြီးကတဖြည်းဖြည်းနဲ့ပြန်ဆုပ်သွားတော့တာမိုးရဲကာလာတခြားလုံးမမြင်ရတဲ့တောင်တန်းတွေပေါ်ပြန်လာပြီအရိယာတရားပြီဆိုရင်တော့မိုးရဲကာလာမှာရနာထားတဲ့ငါးဖန်းချင်းလုံငန်းပစုံဖန်းချင်းလုံငန်းတွေကိုပြန်လည်စတင်ကြပြီပင်လေထွက်မဲ့သူတွေကဆက်လီပြင်ခြင်းပိုက်နဲ့ကရိယာတွေပြင်ခြင်းအလုသမားစုဆောင်ခြင်းတွေကိုစတင်ပြုလုပ်ကြတယ်ဆန္ဒတိုင်ဆိုင်ခြင်းဂျိုးပေါင်ပြင်ခြင်းဂါပေါင်ပြင်ခြင်းကြားပိုက်ဂါပိုက်တွေပြင်ဆင်ခြင်းတွေကိုပြုလုပ်ကြပြီငါပစုံဖန်းစီခြင်းတွေကိုအကြီးအကျယ်လောက်ကင်သူတွေကအဲ့လိုပြင်ဆင်ကြသလိုတနိုင်တစ်ပိုင်းလောက်ကြတဲ့လုပ်ငန်းတွေလည်းရှိကြတယ်။ချောင်းတွေအတွင်းမှာချောင်းပိတ်ခြင်း၊ခေါ်ထိုးခြင်း၊ဓာတ်ဝင်တဲ့ဖန်းခြင်း၊ငါးမြတန်ချခြင်း၊ကွန်ပစ်ခြင်း၊ရင်းတွန်တွန်ခြင်းစတဲ့ငါပစုံဖန်းတဲ့လုပ်ငန်းတွေကိုပြုလုပ်ကြလေတယ်။မြေပြင်ခြင်းမှာတော့ငါးတလောက်ပိုင်မျောခြင်း၊ငါးကြီးပိုင်မျောခြင်း၊ဖော်လုံးမျောခြင်းတွေကိုပြုလုပ်ကြတာ။ပင်လေကန်းကြေးပါဝင်မြေကန်းတစ်လျှောက်မှာရှိနေတဲ့တောင်ပြန်တောင်တန်းတွေတစ်လျှောက်မှာတော့ရင်းချက်တွေပိုက်တွေကိုအသုံးပြုဘဝင်းပိတ်ခြင်းခြောက်ပိတ်ခြင်းကျုပ်တိုက်ခြင်းခေါ်ထိုးခြင်းမြင်ထိုးခြင်းစတဲ့လုပ်ငန်းတွေကိုပြုလုပ်ကြတယ်။ဒါကြောင့်မိုးလေပြင်းထန်တဲ့ရာသီကုန်ပြီးတော့ဆောက်ရတရားပေးဆိုရင်တော့ငါးဖက်ထွက်ရန်အတွက်လက်နက်ကြိယာတွေကိုပြင်ကြရတော့တာ။ဆက်လေကြီးတွေပါဝင်လေကြီးလင်ငယ်တွေကိုလွန်တင်ခြင်းပြင်ဆင်ခြင်းတွေပြုလုပ်ကြရပြီ
睡眠里的那样帮里的那样人够表面怕得症不然因为人够怕得症但没这都成大地亚都成谁能这都成人够表露在了拜得拜好做得做好你的累累表面症而包别希望个怕得症人够表露在了但来的拜我不想杀了对吗累累变症拜个个杀了人够变成症现在成人够表露在了这路变成比较这是蒙拉布要比虽然的三点比用阿盘出来加入的 Area 的要比虽然变来变嘛雷姆变成没有把大力比谁咋大给比变来干脆的嘛当变当哪里不拿咋比 Area 嘛阿不算杀回没虽然一样没拿咋的阿妈朝他白的阿白的上嘛当变这几笔个这边的口是你咋的 Area 当变的嘛面头比虽然一样拿咋一段来要杀回咋的对拿咋比阿妈唱托白唱托西唱的咩呀狗唱的嘛阿不想杀回的对来要杀回家里的。阿妈唱阿爸妈是你的当边这的上马肉阿爷啊边地也没有好事给不人的压力大撇逼的。没有好这边是别鬼多给别人的马肉阿瑞当来的上马是因为乐为人的压力在给我了。没有好这边是样子嘛大妈没陪你边来边嘛苏纳米依赖女给都这嘛变成的依赖之旅的样子比如撇西看下真撇的一段撇西多真撇比呀乐高诺白山的欧萨撇西比在爱家真的撇比里头的。二人人的撇西比家在当边阿妈你没有表鬼的身体家啦来报的卡马罗波拉这的二人人的撇西比家干高内土里阿妈没听下的家到的这个人来来杀回家的卡没对家别妈的。这次话呢，我不想杀回人呢。阿尼的亲妈，当面的时候，询问人哪里个来人杀回家了。而且阿拉妈，他贵阳阿这边的文章老大写的一段，阿瑞尼阿妈，我不想杀回的多哩。阿库阿拉拉么样啦？对吧？这，这里要偷些长白马，林那些，遍地的当时还是有羊拉比，年头高头在多哩大撇皮的，来的真来路尼要是巴拉啦。年头的里嘛，淡水的水蛮多巴拉比，高头的里不嘛咯，毛水的拉淡多巴拉比。都要来这个学长老大学的一段当面我们不提吧他叫一直的你吗偷瓜带我塞个哪里咋比那高努力的朝内变的也吗没为了道理他叫做一点一言无比要要念你咋是一段稍稍要你咋在那撇比的而你大妈都能要念你吧个那么要来的我不想下回读的个他叫你要一个上大家里头的大家一路到来来哪里时间那撇比的找你妈来找时间是的跟他说的病我没给他的病子也靠狗他那夸他的他好对吧个累鬼没事吧的但是他都跟没来奶的一段半身时间表他给也没来压逼来没比说呢都开这段安迪也那对呀的吧的这路吧的超年也太麻烈我不想杀不人的呀狗也要那你也对个来拿带塞他也到了个来也他也到了个这路对比说吧个那么要了都个他差的你呀狗上到比呀吧的大家一路打瑞来哪里通算撇的他叫单水流林的什么谁不是给钱给他变得也当我要你咋真的撇比的。都要要你的钱吗年里白钱老大是你的一段你要自己是你的一段谁的外在你比撇的一段当面啊都会走走看帮你比。而你还要到林的生活是也逃避了五块的人退游来的他们的行为故杀到人变咋比了的。而老在老你还对吗杀钱到钱但买他这么是被你杀来钱我杀到咋的。他们杀给你有单水啊都有来的都也不能够投票的。我的妈也不能有来的我杀给到家养的。我如果等下楼一点嘛你家妈说了我到底没听到的。那不用多把你当买谁参把你啊的我老先给你也到达没再找的。下巴的瓜把妈撇包谁的身体也没碰到的。表表叔叔呢我也都快是有的咱都要够背来的不要嘛单水啊到达。但快是到不要嘛毛水啊这种的狗狗他的压力对没来的。淡水你要不到看吗不得妙不啦把妙子啊弄不来你要不到看的啊通散带得妙看比比比里。这路边表的转战都要嘛把妈他们表扎扰被你都比较也够到扎扰人。而且我的皮皮呢年里上来比皮的一转你要这个票扎扰比。你一个来的皮皮呢扎扰呀当面啊都梦的帮老婆拉比扰人。而且前面都都里也太人家呢没你们为当下干的而不知道要扯拉比扰当面不生拉比。都来提嘛哩，店员在地上啊扒拉拉，阿婆子啊当面包要拿咯，店员呢你也难熬，来人偷进你家，你爸妈是你在努力要干咯，阿爷导演呢，阿婆子是也是个难进你家的，好婆姨啊，把你啥年龄没丢呢？提到爸妈啥没说耶，虽然我来为人拿瑞亚的得哩，他早拿啥年龄骗妈婆，
ทะเลพยองในใจเจ้ามาบีตอนเมียงอุดูซ้อนี่อ่ะพูดจี้อ่ะแต่ส่งทุกข์กูกังอยู่ในยามในทางสิไลย์อ่ะยังเล่าตัวลีดอเลยเอริยาก็มีโน้ตันสิกะในยามมาทายาไลดีตุบายาตัวอะไรไม่ติวงาตัวจีลาอุเมทะเลพยองบีเลวมาสิงะอ่ะพูดจี้เสียสิวชาวตัวไลบีอันนายอุดมาไม่ไลดีอ่ะบ้าภาษาเนียเลยช่วยงูยาร์นาชาเนียบอกมังเอทีนี้มาชาอะไรล่ะชาเล็กอะไรยาบารีซาสุอาบาเปซี่อะไร แต่ชาเนียมาชาเราไม่ยาวหรอกด้วยตัวเสียไปยูอาราโบลีแต่ช่วยยาดูท่าเอ็ดด้วยเนี่ยก็งงใจเลยเด็กค่ะแต่รีเอามาแต่ส่งทศทวนนี่เดียวยูสุดคือก็ดูยาบีซาสวายาบาเปียสิเลยอพูจิยาตุยาท่าเปียสิอุปยาให้ด้วยยูจิเลยเดียวช่วยเนี่ยก็ท่าเลสสุดกว่าเปียบีเลยมีที่เจ้าเนี่ยก็ท่าแม่มาดีตรงเลยเนี่ยยังจีเนี่ยยังจังตักบานีโนร่าเอริเลสสุดก็มีเนี่ยค่ะแต่ช่วยมาลบมาจะลายด้วยเปียบีรอบเนี่ยยูลาจาบี ง่าชาวพุทธาเปียสิวแม่มาตียาอยู่ตอนลมยาวเลยแอนเดียเนี่ยด้วยมาจากพูล่ะแม่ตียาลุนาตัวมีอะไรบีจะลบย้อนไอ้ด้วยแม่ละเมื่อกี้นี่ยาวดอแต่ช่วยยาเส้นเวทใจด้วยยาแดงอาเปียไม่ไรบีเจ้าก้าพาริมยาแม่ตียาลุนี่ลุเลยแม่เราด่าแม่มาตีอยู่ละซาซัวมาเต็มมียาเพียยาเต่าเด้อะคุงอาเสียและสกุลมาตียาอยู่ตัวเร่แม่เราไม่จ้าเกมาเบียเนี่ยด้วยเรามาบีอะพูจีอาจะลบย้อนไปยาหน้ามาโรแต่ยังงูทำบีโรลานแลนได้ตัวเร่กบียงเวท
ตัวเราเลยสาวๆอายุเต่าๆตัวเป็นลมยาติดตัวลุแล้วไปรอพี่ว่าเราไปเลยเดี๋ยวเราจะเจอกันอยู่ไล่แล้วสักก็ไม่ต้องมาเป็นยาวลุไอ้เทม่าว่าทางไล่ตัวเลยไปรอมาไม่มีพอริชยาวพี่เสนาบีเลยเรียบยาวรอจันต้องยาวกาอาจจะไม่ตัวเลยช่วยช่วยพี่มาเปล่าเราไปสิยาวไปก็ยาวเด็กขามาเยสตัวบีตอนนี้ตอนนั้นวิกาเนียนั่นมาเจ็บยันส่วนในปอนาจาบี เนี่ยใช่ไหมเอเชียเปลี่ยนส่วนในซีซันนี้เดี๋ยวนี้กันเลยจะพี่เป็นเอเชียตลาบีการจีดเช้ามาชินนี่เดี๋ยวเรามุดอ่ะผิวดอเรียดงานนี้พวกงานออตันนี้เนียนั่นมาปอดทาราอาชีพแต่ดอเรียบวันนี้จบไปแล้วหลายอย่างเลยตลาบีหลายอย่างทวีสรานี้ยี่เท้าอย่าเลยเปลี่ยนตลาบีเลยที่ใช่ไหมงับส่งชาวพุยดูเลยเอาลูกเส้นใจเฉยเลยเปลี่ยนไปเลยเชี่ยเท้าอุยได้ยาดูมางับส่งมิวดูเลยเฉยเปลี่ยนไปยังเอรีใช่ไหมเนี่ยมิวเนี่ยงับส่งพันซีเฉยเป
ก็ทุ่งเจียมเนี่ยทุ่งเจียมาเช่นบ้านเนี่ยต้องลงยาเรื่องกรณีเช่นสุราเนี่ยได้ชีเรกุเซงอ่ะต้องจ่ายเจียมเพียบีดีถ้าจะลี้ยวตาลูซูเคยไปอยู่ต้องจ่ายบีแต่สุราเราไม่ยอมเลยไหมแล้วสุดก็ยากเก็บบีบีเพียเดียวด้วยสิเทมาเจียบีอยู่วันตานี้ด้วยถ้าเป็นยันนี่ไปงานยันตานี่จะขากาลีแต่ชาต้องยังกันเนี่ยตาต้องจ่ายตัวเลยตัวมีอาสงต่อท้ายด้วยชีเรียวดอมูลาบี สาวเวซากาลาเพียเดียวเหนียวไปอยากเรียกอีซาบิลาร่าถ้าเจ้าผู้พิจารณาจะนับเพียบีดีจะลงมูลาเรียกว่าเมาอีแต่หลายใช่ไหมเชื่อเราแต่เด็กกว่าเตยพิจารณาเราว่าจีเสียบยาจลาบีตามมาที่ยืดตัวเหนียวปอลาบีที่ยืนได้ดูงับส่วนเหนียวเลยปาลายะจะโดนยายาจลาบีที่ใช่ไหมก็โดนเหนียวแต่ช่วยมาแล้วก็ใช่ไหมจะส่งรักคู่แค่เหนียวด้วยเชื่อกูจะโดนยายาเป็นเหนียวใช่ดูตัวเหนียวเสียสุดยืนไรดี แต่ตรงเทนเอตัวจอดตัวอย่างเปลี่ยนไหลตัวเลยไม่อยากเป็นเทนเอตัวไม่อยากสั่งอยู่ทุกที่ไรเด็กค่ะก็ใช่มากันแหละแค่นี้เองมาแต่ตรงมหัศจรรย์เชื่อเลี้ยจีมาลาเร่งาจีเก่าเยอุกังตาเชื่อไปเลยตามยังบอกก็ไม่เจอทายด้วยแต่ว่าจะเปลี่ยนยันยาตัวเลยอุกังในทางมีอะไรเนี่ยเป็นเรื่องอายุที่กำเพียงมันตีไรไปเชื่อเลี้ยลาเร่อุกังนักขามวยยังลงในกรมยานาเนี่ยอายุที่กำเพียงมันตีไรไปเลยจะลงยันตัวเลยแต่ช่วยสิเทมาเจ้าอะไรลงมาเทมัน
แต่เราจีเรียงอาอีตายาลูกอ่ะเราอาเราหันจ้าบีทำไมแม่อาเดียวแท้ในเราไม่เอาแต่ในต้องยาวกว่ามาเขาตามมาสวดเดียมาปอเดี๋ยวเราเสกูบีจะต้องยาวกว่าแล้วขอไรดีถูกต้องอาจจะวิ่งยาวในใจด้วยจะรอในยามลาจ้าว่าจีแต่สุดท้ายก็คือลีบอกกูจีลีเชียจูกูพิวอาจจะยังอุกังอุตันเชียจูซารีที่ข้าจะมาสั้นสั้นมีแม่มาตะเกียดตัวใหญ่แต่ในเรื่องเงยจีก้าแต่เวลาตะเกียดตัวเราชาลาบีอาหน้ามายาวในแต่สุดก็ฮาไลดอรี เกจ้าบ่าวเกจ้าบ่าวแต่สุดอดแต่จารามาจันต้องยากะเอรินี่ก็เลยมีเจ้าลาจาร้าตัวยาวเด็กขามาโรเลยเนี่ยก็ตาตัวยาบีแต่สุดเราไม่ตัวยาวว่าจีเพียวตัวบีเลยมีเจ้าสวยตัวบีเทนี่เชิงไอ้ยามาเชิงสามาเราเราใจตัวเรกูมาจากคณะสุดเราไม่เจ้าหนึ่งก็วิ่งเอาสวยใจเด็ดด้วยมันนี่มุ่ยมาปนอะไรง่ายที่กังวลเล่นยังไรต่อมาฮะโฮมา Shina temo jita sen keto nyita swa bolare ngayu jiga.
สนามแข่งเลี้ยงแข่งชนิดนี้ตัวลีทาร์ปูบิโอชนิดนี้เลยไม่เว้นที่ประเทศมาโรแต่สุริลังก์ทวายเดชาเป็นอุทานีร่างที่มีเงื่อนงำมีอารมณ์จะในตรงยามาชีเรมาเป็นสามนิวันจารอยด้วยตามยามบอกจะพิจารณาชีเรมาแต่จะปนิเดงเอวิจิกาจะพิจารณาเสียก็มีตัวลีบิปลุกเราจำเลยปลุกในนามาเลยมีจังสุริลังก์แต่เป็นชนิดนี้ไม่ว่าอาการไม่มีชาราสุรปลุกมาแต่เป็นชนิดนั่นเลย ไม่จ้าง่ะลูกเว็บพิเศษด้วยสามเว็บพิเศษพามีวิสุยเช่นเช่นมาสานในเดือนไม่จ้าง่ะตอนนี้สวยเลยจังป่าตัวเลยใกล้พิเศษสาดลงมายาวาจีถ้าเจ้าตายเดือนก็เตะตัวไปรอปุ๊บแข็งไปรอมาสาดเอาใจถ้าเจ้าตายเดือนก็ยาวดอมาทริปยังยาวไปเตะเรื่องมาโลเคจารีตุเรศใจจ้าไปไงเว้ยเงาเช้าสาดเองาจีริกาลูกที่อากูมีชาในเดือนด้วยเจ้าพามีวิสุยเช่นวันนี้กูมีชาในเดือนด้วยอาจจะเสียโมควันละมายาวาจี ไงเว้ยจีเหี้ยกูเปลี่ยนมิวตัวตัวเลยต้องยาวสโลว์ชีเรกูเปลี่ยนมาเซ็งเวนจาราวาจีเอริกาถ้าตัวมาลูกแข็งรับไปมาเจอมันยาวเพื่ออู้พี่พี่อายะตาลุตียาระตัวไทยเนี่ยตัวแกไม่พอจะลูกย้อนสู่จ้าพี่ย้อนชอบแบบกูเปลี่ยนตัวจารีรอเลยยาวไว้จอลาโรชีก้าจอบเป็นจอลาเกลีรอเลยก็สตอรี่ว่าชาเนียในทั้งเรื่องเดนเซปิเกราโรสายตัวตุริสกาอีตาชาเร่เต็มไปด้วยแม่ดอจันสุเร่เซ็งเวนซาเวียอับไปจิโกทั้งเรื่องเดนเซปิเกราบ้าง นักข่าวมาส่วนนี้เส้นเวนซาเวียอภัยนิโก้สารทั้งหลายเดินเสพมาพิจารณาด้วยสามีของเจสูอาเป็นเชกันจ้าว่าองค์ลูกเจ้าใจเนี่ยที่ในสี่เจ้าในนกเสพยาสีเชกันเป็นลูกเจสูว่าเป็นเลยส่งดีจ้าแม่น้อง